money ကိုအသုံးချပြီးတော့မှတင်ထားတဲ့ post အကြောင်းပြောပြပါအောင်ခုကွေဟုတ်ကဲ့ဒီ post ကိုပေါ့နော်လူမှုကွန်ရက်မှာတင်ထားတဲ့အခါမှာဆိုရင်ပြန်လည်မျှဝေသူတွေဟို like ပေးထားတဲ့သူတွေအများကြီးရှိခဲ့တဲ့ post ဖြစ်ပါတယ်ဒီ post ကတော့တန်ရှင်းသောစိတ်တက်ပိုင်ရှင်ဆိုတဲ့အကောင့်ကနေပြီးတော့ share ပေးတဲ့သူတိုင်းကို wave money ကနေပြီးတော့3,400ပေးနေတဲ့အကြောင်းနဲ့ share ဖို့အတွက်ကို Facebook ကနေပြောနေတဲ့ post ဖြစ်ပါတယ် Microsoft company ပိုင်ရှင်ဘေးဂိတ်ကနေတကဘာလုံးကစည်ရင်သားတွေအတွက်ငွေသားအကူအညီ American dollar တန်300ကို wave money ကနေတစ်ဆင့်ဖြန့်ဝေပေးနေတယ်ဆိုတဲ့သတင်းဖြစ်ပါတယ်ပြီးခဲ့တဲ့မေလ1ရက်နေ့နောက်မှာဆိုရင်ဒီ post ကို like ပေးတဲ့သူပေါင်းက11,000 share တဲ့သူကတော့9,000ပြန်ပြီးတော့ comment ပေးထားတာကတော့6,000လောက်ရှိခဲ့ပါတယ်အခုတော့ဒီ post ကိုပြန်လည်ပြီးတော့ဖြုတ်ချသွားခဲ့ပါပြီဒီကိစ္စနဲ့ပတ်သက်ပြီးတော့ရန်ကုန်မြို့မှာရှိတဲ့ Wave Money Call Center ကတာဝန်ရှိသူတဦးကိုလည်းအခုလိုပဲဆက်သွယ်မေးမြန်းထားပါတယ်ရှင်ပေးနေပြီတော့တကယ်ရမှာတော့ share ကြတော့ဆိုတော့အဲ့လည်းရေးထားတာဒေါ်လာ288ဘီလီယံဒေါ်လာ10,289,000ချမ်းသာတော့ကမ္ဘာချမ်းသာသူပုဂ္ဂိုလ်မစ္စတာဘေဂိတ်ကကမ္ဘာနိုင်ငံအသီးသီးကိုဒေါ်လာ 3.3 ဘီလီယံဒေါ်လာ10,300ကိုနိုင်ငံတိုင်းရှိစည်ရင်သားများလှူဒါန်းထားပါတယ်တဲ့ဒါကိုဒါနမြောင်ကျွန်တော်တို့ page လေးကနေပြန်လည်ပြီးစည်ရင်နော်မသောမိသားစုကဒေါ်လာ100မြန်မာငွေ3,000ကိုလှူဒါန်းသွားမှာပါတဲ့အကယ်၍အခုညီလိုပါကျွန်တော်ကတငယ်ချင်းရဲ့ Facebook Messenger ကြီးလာပြီးပြောနိုင်ပါတယ်အခု post လေးကို share ထားပေးပါတဲ့ဟုတ်ကဲ့ပုံမင်္ဂလာပါခင်ဗျာကျွန်တော်တို့ဝန်ထမ်းတွေမှာအလိုမျိုးစီစဉ်မရှိပါဘူးเนาะကိုအဲ့ဒါတွေကလုပ်ငန်းတွေရအကောင့်တွေပါเนาะကိုဟုတ်ကဲ့ပါဟုတ်ကဲ့ပါကိုအဲ့ကျွန်တော်အဲ့ဒါလေးသိချင်လို့ပါဗျာအခုလို့ဖိကြပြရကျေးဇူးပါဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်ခင်ဗျာတထေးကြီးဘီဂိတ်ကနေဒေါ်လာ300,000ကိုတကဘာလုံးကစည်ရဲသားတွေကိုလှူဒန်းထားပါတယ်လို့ရေးသားထားတာပါအဲ့ဒီလိုရဖို့အတွက်သူ့ရဲ့အကောင့်ကိုလက်ခံပြီးတော့ Messenger ကနေလာပြောမယ်ဆိုရင်ဒေါ်လာ100ပေးမယ်ဆိုပြီးတော့ပြောထားတာလည်းဖြစ်ပါတယ် Microsoft တထေးကြီးဘီဂိတ်ဆိုတာကတော့Bill and Melinda Gates Foundation ရဲ့အကြီးအကဲဖြစ်ပါတယ်။သူကအရင်ကကမ္ဘာကျော် Microsoft Company တည်ထောင်တဲ့သူလည်းဖြစ်ပါတယ်။ဒါကတော့မှန်ကန်တဲ့အချက်လည်းဖြစ်ပါတယ်။ဒါပေမဲ့ဒီကမ္ဘာလုံးကစည်ရဲသားတွေကိုငွေသားဒေါ်လာ300,000လှူဒါန်းမယ်ဆိုတာကတော့လုံးဝမှားယွင်းနေတဲ့အချက်လည်းဖြစ်ပါတယ်ရှင်။